ကျွန်တော်တို့ဒီနေ့တိတ်ခတ်မဲ့တခြင်းကတော့ border တောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတခြင်းမှာပါတဲ့ခေါ်လေးတွေပြပါမယ်။